လေးပြကြီးရဲ့ပြည်သက်တွေတော့အစ်စ်ယသအစ်စ်လေးတခုရမယ်ထင်တယ်ဘာလို့လဲဆိုတော့ဒီမှာစုံနောက်ကားလည်းရှားတယ်အထူးဖြင့် main ကလေးစုံနောက်ဆိုတော့မရှိသလောက်ပဲဆိုတော့သူတို့တစ်ခါမှမမြင်ဘူးတဲ့ character ပေါ့နော်ပြီးတော့မင်းသမီးကလည်းပြည်သက်တွေတော်တော်များအယံချစ်ကြတယ်ဘန်းအောင်ချဲဖြစ်နေတယ်ဆိုတော့သူတို့အယံချစ်တဲ့မင်းသမီးလေးကိုတင်ပါဟိုမမြင်ဘူးတဲ့ character လေးမှမြင်ရမယ်ဆိုတော့အထူးဆန်းလေးဖြစ်လိုက်မယ်လို့ထင်တယ်ကြိုက်လဲကြိုက်ကြလိုက်မယ်လို့ထင်တယ်ပြီးတော့ကျွန်တော်တို့ဒီရိုက်ကူးဖို့အတွက်ပြင်ဆင်တာကကျွန်တော်တစ်ဖွဲ့လုံးပေါ့နော် production design တွေရော sound design တွေရောကျွန်တော်တို့ဒီကနဘောင်းဆောင်ကကျွန်တော်တို့တကယ်ရွှေရှင်တကားရိုက်တယ်လို့ပဲကျွန်တော်ဇလန်လွဲဆိုပြီးကျွန်တော်တို့နည်းနည်းလေးမှ short တာတော့မရှိဘူးတကယ်အကောင်းဆုံးဖြစ်အောင်ကျွန်တော်တို့ပြင်ဆင်ပြီးရိုက်တာဖြစ်တဲ့အတွက်တကယ်ကောင်းတဲ့ဇလန်လွဲလေးတကားတပည့်ကိုကြည့်ရတယ်အဲကြည့်ရမှာပါအဲကျွန်တော်ကတော့ပေါက်မယ်လို့ထင်တယ်ဘာလို့ဆိုတော့ဟိုပါပေါ့နော်အဓိကပန်းအောင်ချေလေးပန်းအောင်ချေကဟိုပါအဲ့လိုရဲအနေနဲ့ခုနကတော့လည်းအဲ့လိုရဲဖို့ဆိုနေလမ်းလျှောက်သွားတာလေကြောက်လို့ချစ်ကြလိမ့်မယ်လို့ထင်တယ်ဆိုတော့အဲ့ဒီတစ်ချက်ရှိတယ်ပြီးတော့ဆိုတော့တခြားဒီ channel လူတွေကလည်းရဲတွေကလည်းဒါအချောတွေပဲရဲချောကြီးတွေပေါ့နော်ဆိုတော့အဲ့လိုရဲချောကြီးပါတယ်ဆိုတော့ဟိုကြည့်ရတာကြည့်တဲ့ပြည်သက်လည်းပျော်လိမ့်မယ်ထင်တယ်စိတ်ဝင်စားဖို့လည်းကောင်းတယ်ပျော်ဖို့လည်းကောင်းတယ်ဆိုတော့ကျွန်တော်ပောက်ဖို့ပဲမျှော်လင့်တယ်အဓိက cast တွေအကုန်လုံးပေါ့နော်ဒီထဲမှာပါတဲ့ cast တွေအကုန်လုံးဒီပါဟိုဘယ်လိုပြောမလဲတကယ်ရုပ်ရှင်လောကမှာဆိုအကုန်လုံးကအမခုနကပြောသလိုပဲအရင်မြင်နေကြလူတွေမဟုတ်သေးဘူးဒါပေမဲ့အဲ့လူတွေနဲ့လောလောမှာကျွန်တော်တကယ်ကိုဟို chemistry ပေါ့အဓိကကမစီတကယ်ကောင်းကောင်းနဲ့ဟိုတရုတ်ဆောင်ရတယ်သူတို့နဲ့လုံးဝအပေးယူမြကြတယ်ပေါ့နော်အကုန်လုံးအဲရိုက်ကင်းမတိုင်ခင်မှာရောဒီရိုက်နေတဲ့အချိန်မှာရောပေါ့နော်အဲ့လိုဘယ်နာဆိုရင်ဘလိုလေးလှုပ်လိုက်ဆိုတော့ဟာမျိုးလေးကိုအချင်းချင်းဒီလိုဖေးမှကြရယ်ကူညီကြရယ်ပြောပေးကြရယ်ပေါ့ဘဒူကစီနီယာမဟုတ်လို့ဘဒူကဂျူနီယာမဟုတ်လို့မခွဲကြပဲနဲ့အဲ့လိုမျိုးစစ်စစ်လုံးလုံးနဲ့ပေါ့အဓိကကျွန်တော်တို့တင်းဝက်ကောင်းကောင်းနဲ့ဒီကတ်စ်တွေအတူတူစူးစမ်းထားရပေါ့နော်မတ္တရကတော့ကျွန်တော်တို့မှအများကြီးရှိတယ်ဒီမတ္တရအများကြီးတဲ့အမှကျွန်တော်ခုနကမြင်တဲ့အခန်းမှာဆိုရင်ကျွန်တော်ကဘာပန်းအောင်ဘာလက်ပြပါတော့အဲ့တော့ကျွန်တော်ကသူ့ရဲ့အပြင်ကနာမည်ပန်းအောင်ကိုကျွန်တော်ခေါ်လိုက်မိတာဘာပန်းအောင်ဟုတ်လားဆိုတော့ဒါရိုက်တာကျွန်တော်မျက်လုံးတွေပြူးပြရတယ်လက်တွေကပြတာမဟုတ်ဘူးမဟုတ်ဘူးဆိုတော့ကျွန်တော်မသိဘူးဘာမားလဲပါငါမှန်တယ်ဆိုပြီးတော့မှအကုန်လုံးထားရည်ကြတော့ဩကိုမားတယ်ပေါ့အဲ့ဒါတကယ်အမတ်တရားဖြစ်ပါတယ်တကယ်ချီးကျူးပါတယ်ဘာလို့လဲဆိုတော့သူ့ကိုကျွန်တော်ဒီကားဆိုရင်ဒီ series ဆိုရင်ပေါ့နော်ပထမလို့တော့မထင်ပါဘူး။ဘာလို့လဲသူ့ရဲ့ character ဝင်တာနဲ့သူ့အရင်ကြိုးစားရတယ်ဆိုလုံးဝအစ်တတယောက်ဟိုတယောက်ဆောင်တစ်တယောက်မဟုတ်ဘဲနဲ့တကယ်ကိုဒီထဲမှာစီးမျောနေရလို့ကျွန်တော်တို့မြင်ရတယ်။ shooting မှာလည်းအရင်ကြိုးစားရတယ်။တစ်ချိန်လုံးမှုတွင်ပြီးနေတယ်။တကယ်လည်းချီးကျူးပါတယ်။သူ့ကိုကျွန်တော်လိပ်ပြရအောင်တခြားလူနဲ့မြင်ကြည့်မယ်ဆိုရင်တော့မှလိုရင်လိုနေရောမှာပါ။သူနဲ့တကယ်ကွက်တီပါ။အဲတန်းကပြောလို့ရှိရင်အရင်ကိုကြိုးစားတယ်။အရင်ကြိုးစားဆိုတာ तू အမှန် तू dialogue မေးလို့ရှိရင်ကျွန်တော်တေးပြီ။ तू dialogue တေးချာမကြက်လို့ရှိရင် तू ကအမှုပေါ်ရဆိုတော့ဟိုသူပြောတဲ့ဟာတွေကဘာဖြစ်ဘာဖြစ်အဲ့လိုတခုမှမှားလို့မရဘူးခန်းစားချက်နဲ့ပြောလို့မရဘူးအချက်လက်ကအကုန်လုံးကွက်တီကွက်တီကြမှာရမှာအကယ်၍သူမှားနေလို့ရှိရင်ကျွန်တော်ရှူတင်မှာအရန်ကြာပြီမလိုဘဲနဲ့အချိန်တွေကြာပြီကျွန်တော်ဒုက္ခအရန်ရောက်ပါဒါပေမဲ့အဲ့လိုမဟုတ်သူလုံးဝတနည်း dialogue ကိုကျွန်တော်အဲ့လိုချီကျူးအရန်ခက်တဲ့ဟာတွေသူလုံးဝတခုမှလွဲပြောနိုင်တယ်အရန်ချီကျူးဖို့ကောင်းတယ်အရန်တော်တယ်ဆိုတော့ဟိုဒီလိုမျိုးအဆင်ပြေတာသူကျေးဇူးလည်းပါတယ်ပေါ့နော်ပြီးတော့ပန်းအောင်ဆိုတာပျောက်သွားပြီလက်ပြဆိုတာဖြစ်သွားတယ်လက်ပြဆိုတဲ့ character ဖြစ်သွားရှူတင်မှာမှာကြာရင်ဆိုတော့အရင်ချစ်ကြည့်ရတယ်သူနည်းပညာ